သူလဲတူတူတူကိုကိုမြင့်မှာတကားခဏဖွင့်စမ်းပါဘာကိစ္စလဲမနေ့မှပြောအရေးကြီးလို့ပါမနေ့မှပြောလို့မဖြစ်ဘူးတားကိုကိုဆင်းနေပတ်သက်နေလို့ဟင်တားကိုကိုဆင်းနေပတ်သက်နေလေဟုတ်တယ်ကျန်တဲ့လူတွေတိသွားရင်မကောင်းကလေးစိတ်မကောင်းဖြစ်နေဟာတားစိတ်မကောင်းဖြစ်ရမယ်ဟဲ့လားဖြစ်လို့မီးတွေတကားတွေပိတ်လိုက်ရတာတော့ဩအချိန်မတော်ကြီးဒီခါမီးတွေတကားတွေပွင့်နေတယ်သူတို့ရင်းမိသွားမှာပေါ့ကဲတားကိုကိုစင်စိတ်မကောင်းဖြစ်စရာဆိုတာဘာလဲပြောညာညိုကိုကိုမျိုးကိုမတဏှာဘူးလားဟမ်ဟမ်ဘာဆိုင်လို့လဲပြောရဲလိုက်တာညာညိုရဲ့ဒီမှာကိုကိုမြင့်တားကိစ္စပြောချင်ရင်ပြောမပြောရင်ပြန်တော့ရက်ဆက်ပြန်ပြီပေါ့ညာညိုရဲ့ဟမ်ညညိုမှာကျင်နာတတ်တဲ့နှလုံးသားမှာရှိသေးရလားကွယ်ကိုကိုမြင့်ဟာညညိုရဲ့အချစ်ဦးဆိုတာရောတတိမရပါလေစညညိုဟမ်ပြောစမ်းပါဦးပြောစမ်းပါဦးဆင်းရဲသူကြီးရဲ့ကိုကိုမြင့်ရှင်ပြန်တော့ဟမ်မပြောင်းမပြောင်းကိုချစ်တဲ့သူရဲ့စိတ်ငားတဲ့တောင်းလှလှကြီးခံရတဲ့နောက်တော့စိတ်မဖရားရဲ့ထံပါမှာရင်ခွင်းနာကြပစ်လိုက်မယ်သိရလားဟမ်သိရလားဒီမှာကိုကိုမြင့်ညညိုလက်မောင်းတွေကိုကင်ထားတဲ့ရှင့်လက်တွေကိုလွတ်လိုက်စမ်းမ။ဟိုမလို့ဘူးမလို့ဘူး။ကိုချစ်သူကိုကိုကင်တာ။ပြောချင်စရာဆိုကိုမရအောင်ကိုကင်တာ။ရှင့်တော့ကိုကိုမြင့်ညညိုဟာကိုရင်အော်မရ။ကိုရင်အော်ဟာညညိုလင်း။ဟိုအခုကွဲသွားကြပြီပဲ။ဟမ်အနေဝေးတာပဲရှိတယ်။လင်မယားကွဲတာမဟုတ်ဘူး။လူချင်းတခြားစီပြီမဲ့နှလုံးသားကတသားတယ်ရှင့်တသားတယ်သိလား။ဘာလဲဘာလဲ။တောင်းတာနှလုံးလားဘာကိုမရကိုရောင်းစားတဲ့လူကိုများဆွဆွလန်းလန်းလှုပ်လို့ဒီမှာညညို့ညညို့ကိုတကယ်ချစ်တာကိုကိုမြင့်မှာတော်စမ်းပါကိုကိုမြင့်အပေါ်လေလာပြောမနေနဲ့ညညို့အေးအေးပြတ်မခံနိုင်ညညို့တသက်မှလေးတခါပဲမပြစီချစ်လှကြီးရဲ့ကြိတ်လှကြီးရဲ့ဆိုပြီးတခါလဲစော်ကားပြီးပြီကိုကိုမြင့်စိတ်တိုင်းကျနင်းချေစွန့်ပစ်လိုက်လို့တယောက်တော့သူကကောက်ယူရင်ဝင်ပိုက်ထားတာကိုတခါထက်နင်းချေချင်နေတဲ့ဆိုရင်တော့ကိုကိုမြင့်ကဖျားသခင်လက်ထက်ကဒီဝရရဲ့နီးပြစရာဝင်စားတာပဲဖြစ်မယ်ရှင်ပြန်ကောက်မထင်နဲ့ရှင်နင်းရလိုက်နင်းရလိုက်တာမြညိုရဲ့ရစ်ဆက်ပြန်ပြီပေါ့မြညိုရဲ့စိမ့်ရပါပြီစိမ့်မဖျားရဲတွေပါလေလာလုံမနေနဲ့ယောက်ျားတံမဲ့ပတ်ချွဲနဲ့ချေပြန်ရှင်ပြန်ခုပြန်အော်မဒီတခါမြညိုကိုကိုကိုမြင့်ကတကယ်ယူမှာပါတည့်ရတာဘာလဲအငယ်အနှောင်းလာဒီမှာကိုကိုမြင့်ရှင်မာလေဗဒေတရညင်ပါပေမဲ့ကျမမှာကိုလုံးမုံမသွေးမပါဘူးရှင်မပါဘူးခုမီးဖွင့်ခုတကားဖွင့်ခုရှင်ပြန်ဘဲ့နဲ့တော်မလိန်မာတခါမိုက်မိသူကိုတသက်လုံးဆက်ကြေးတောင်းချင်လာဖြူစင်တဲ့ဘဝမှာအမိုက်အမဲဆက်တစက်ထင်တာကိုအလိန်မာချွတ်ဆေးနဲ့ကျွတ်အောင်လျှော်ပြီးတဲ့သူကိုမှအစရှိအနောင်နောင်အချောင်ရနေသလားဆိုပြီးသွားလာဖဲနေနဲ့ကိုကိုမြင့်ရှင်တို့ဖျားစုပန်မင်းယောက်ျားကြီးကအောက်တန်းကြပေမဲ့ခွေးဒီလောက်တော့မမြတ်ဘူးလို့ရှင်တို့ပြောပြောနေတယ်ကျမလို့မိမသားကကိုချင်းတရားအတွက်အသက်ပေးပြလိုက်မသိလားသွားရှင်သွားသွားခုသွားအိုးဘယ်နဲ့ဘယ်နဲ့အတင်းတွန်းလို့ရတာလေဒီမှာမြတ်ညိုနင့်ကိုငါကကောင်းစေချင်လို့နတ်ပြည်ကိုတင်လာနင်ကမြင့်နဲ့ထင်ပြီးခုံချနေတာလားအိုးရှင်ကကျမကိုအဝီစီဆင်းဖို့ဖိန်တန်နေတာပါရှင်အေးဒီလိုအခြေအနေမျိုးမှာကိုရင်ဩကိုနင်တတိယနေတာငရေပန်းကိုနတ်ပန်းမှတ်နေတာလေဒီမှာကိုကိုမြင့်ရှင်ကသခုတ်ပွင့်ရင်မရောက်သေးတဲ့အသူရဆိုတော့ကုရနတ်ထီဆေးမရှိပဲပြန်တော့ရှင်ပြန်တော့အေးပါလေအေးပါလေခုတော့နင်းနှင်းနိုင်သေးတာပေါ့တကယ်တော့နင်းဟာငါလက်ခုတ်ထဲကရေပါဟဲ့ရေပါရှင်ကလက်ခုတ်ထဲရှိတာနဲ့ရေထင်းသလားဗဒါရှင်ဗဒါအသက်ရှိရဲ့ရှင်မမှောက်ခင်မသွန်ခင်လိုရာကိုပြေးလိုက်မယ်မှတ်ဟိုတခါနှစ်ချက်ထိုးမှာအဖြစ်ဆိုးရပြီမေဒီတခါနှစ်နာရီမှာညညိုလီမာပါပြီကိုရင်ဩရေဖေဖေကဘာပြောလိုက်သေးလဲမေမေအနည်းဆုံးတွားဆိုဖြစ်အောင်တော့နေမယ်တဲ့တွားဆိုပြီးမှစိတ်ပိုင်းတသက်လုံးဝှချင်ဝတ်မယ်တဲ့အဲ့ဒါလုပ်ငန်းကိုလည်းမန်နေဂျာကိုမှာပြီးပြီတဲ့
မိမိကတပတ်တခါပွဲယုံကငွေသိန်းနဲ့ကိုတော်ငားကသိန်းနဲ့ဖဖေတသက်လုံးများဝက်သွားတော့ပါလားမိမိရေဟိုးတသက်လုံးဝတ်တော်လဲကိုကဆွန်းကွန်းတာဝန်ယူဖို့သားရဲ့လူဝတ်နဲ့ဆိုရင် तू ကတော်တော်ကြာခင်သင်းမြင့်တော်တော်ကြာခင်သင်းမြင့်နဲ့ဟာလိုက်တားလိုက်တာလဲလွန်ပါရောအော်အော်ဟိုဗါတဲ့ဒိုသားမီကိုမလိုက်သေးတယ်ဘုံကြီးအမှုလဲရွာမပတ်ဘူးရွာအမှုလဲဘုံကြီးကိုမပတ်စေနဲ့တဲ့သူဆိုလိုတဲ့သဘောကတော့ဒိုသားမီကိုမိနီပြတဲ့သဘောပေါ့ကွယ်စတော့လိုက်တာပေါ့ဒိုကလည်းသူခဲတော့သွားတာကိုအိုးတောင်ကြိုက်သေးမမင်းနဲ့ဖေဖေကလည်းမတည့်ပဲနဲ့နှစ်ရှည်လာများပေါင်းသင်းလာနိုင်တော့ချီချူစရာသိကောင်းလာပဲကြရဲဆိုတာကတယောက်နဲ့တယောက်စိတ်ထားတူကြတယ်သားရဲ့ဒီမှာမိမိမခေါ်တာကစိတ်ထားမတူလို့ဒီအထဲမှာလေမင်းအဖေကိုကိုမြင့်ဟာအယုတ်ဆုံးပဲဟိုတနေ့ညကသူ့မိမိအခန်းထဲလာတယ်ဘာလာလုပ်တာလဲမိမိသူ့မိမိကိုယူမလို့တဲ့လေမိမိကဖဖေကိုမယူလိုက်အိုးမိမိကတသားဦးလေးအောင်နဲ့ယူပြီးပြီပဲဟာခုဦးလေးအောင်မှမိမိနဲ့တူတူမနေတော့တာအိုးအတူတူမနေလဲမိမိဟာငါသားဦးလေးအော်ရဲ့မိန်းမပဲသားငါသားဦးလေးအော်ဟာဒုသားအမိတိုင်နဲ့ကားနဲ့ရေခဲတက်တာနဲ့ဆိုဖာနဲ့နေနိုင်အောင်တမင်အနစ်နာခံပြီးသူ့ရှောင်သွားတာသားရဲ့ငါသားဦးလေးအော်ဟာလေငါသားဦးလေးသိချစ်တာမိမိကိုလေသိချစ်တာပဲသူသိချစ်တဲ့သူတွေနဲ့ခွဲနေရတော့သူလည်းစိတ်ဆင်းရဲနေရှာမှာပေါ့သားရဲ့ခုမင်းမိမိရဲ့ဦးလေးအော်လေတသားကိုအိုမွေထုံးနဲ့စာပြီးလုံးရလေဦးလေးအောင်ဟိုရဲမိမိရဲ့ဟင်တသားကိုလေတာတာနဲ့တသားလို့ခေါ်တာကိုလေမမေကိုပြန်မပြောပါနဲ့လေလဲနေတာလေတချုံချုံနဲ့ခုလေဦးလေးအောင်ငိုချင်ငိုနေပါပဲနော်မိမိဟင်မိမိငိုနေရဲ့ဦးလေးအောင်အောင်မိလို့လားဟင်ဒါလေဦးလေးအောင်အောင်မိရဲ့မိမိရဲ့ဒီဖေဖေကိုကိုမိကတသားနဲ့မကစားဘူးဦးလေးအော်ကစားရဲ့ဦးလေးအော်ကိုမိမိလေးချစ်တယ်တားလေးချစ်တယ်ငိုပါနဲ့မိမိရဲ့မိကတော့တားလေးတားလေးငိုချင်လာပြီမိရဲ့ကိုရင်အော်ရဲ့ကျမတို့သားအမိရဲ့အငိုတက်အလွမ်းတက်ဟာမျက်ရည်စီးကြောင်းအတိုင်းရှင်တော့မလိုက်လို့ရောသလားရှင妈哥在哪儿呀牛肉大米呢就那屁股低的路的呀人哪家呀牛呢就那我们过来这节目呀牛就那不老吃的说了低价的里呀牛啊就那我不老吃的说了低价的呗吃度的呢呀家把这说了谁高兴度的也才那么嘛就那哪来来看接触的嘛来过在哪儿这个呀就那几年了就那面那么厚呀牛面那么厚大里哥哥先面那边哥哥先面那ဟုတ်တယ်လေကိုသိန်းနိုင်စဉ်းစားကြည့်ကျွန်တော်ကကိုကိုဆင်းအဖေအရင်မဟုတ်ပထွေးဗျပထွေးသူ့အမေနဲ့အုံးဆက်ရအတူနှွဲပြီးသူ့ကိုဆင်းရဲတွင်နဲ့နှစ်ထိုင်ကျွန်တော်ဟာအိမ်တော်ရေးလူစိုးစရင်ဝင်ပထွေးလမ်းကြောင်းကိုကောင်းကောင်းကြီးရှောက်တယ်ဖြစ်သွားမှာပေါ့အဲကျွန်တော်တိုက်နဲ့ကားနဲ့ရေခဲတက်တာနဲ့ဆိုဖာနဲ့ကိုကိုမြင့်ကိုထားနိုင်ကျွန်တော်သူ့တို့သားအမိကိုပြန်ခေါ်မယ်မင်းကဘယ်တော့ထားနိုင်မှာလဲလို့မမေးနဲ့ကျွန်တော်ဘယ်တော့မှမထားနိုင်ပါဘူးကိုသိန်းနိုင်ဒီခက်ဒီအခါမှာတိုက်ဆိုတာမျိုးကအောင်မာလီသိန်းစုကိုတောင်းတူသလားတန်သလားဟဲ့ဆိုပြီးမဲ့ရွဲ့မင်းငွန်နေတာဒီတော့ငါဩဆိုတဲ့ကောင်ကဘာတတ်နိုင်မှာတော့ဗျာကွဲရမှမျက်ရည်ဝဲပေါ့မအောင်နိုင်ငိုပေါ့ညညုံမျက်နှာလေးကိုကိုဆင့်မျက်နှာလေးကိုမြင်မြင်လို့သူတို့ခြံဝင်းလာရုပ်ဖြဲပြီးမရောက်မလဲတော့ကြည့်ပေါ့ကျွန်တော်ဒီလိုအခန်းမျိုးတွေကိုရုပ်ရှင်ထဲမှာခဏခဏကြည်ဘူးတဲ့ကြည်တိုင်းရင်လာတဲ့ရုပ်ရှင်မှာလားလေဆိုပြီးမနှဲဖြေတာတောင်မှမပြေဘူးကိုသိန်းနိုင်ဟောကိုတိုင်ခံစားရတော့ရင်ခွဲနာကြဖို့ပဲရှိတော့တာပေါ့ကိုသိန်းနိုင်ရဲ့ခိုးချောင်ခိုးဝဲရုပ်ဖြက်ကြည်တိုင်းခြံထဲဝင်းထဲမှာမြညုံမျက်နှာကိုရွှွှွှန်လန်းလန်းမတွေ့ရ
ကိုကိုဆင်းရတော့ကလေးပဲဗျာခုံပေါက်ဆော့ကစားနေတာပေါ့သူပြောနေပြီးတာပါပဲလေနေ့ရင်သူစိတ်ချမ်းတာဘူးတောင်းထားလိုက်မြညူကြီးလို့ရင်ထဲကမဲတင်းပြီးကိုကောင်ကိုမော့ကိုမြည့်ကြီးကိုပြန်သွင်းပြီးမောင်မြင့်ကြီးသာသားအမိနဲ့ဝေးအောင်ပြေးပြေးနေရတာအလုပ်တစ်ခုပါကျွန်တော်မှန်တာပြောရရင်ကျွန်တော်ရင်ထဲမှာမချိပါဘူးဗျာငိုချင်ရဲ့လက်တူဆိုတဲ့ဘဝမျိုး လူပဲဗျာပြောချင်တာပေါ့စိတ်ချမ်းသာချင်တာပေါ့ကိုချစ်သူနဲ့ကိုဆယ်မိုင်ငုံတဲစုမှာငုတ်တုတ်ဥကတိုးစရာဘက်ကိုတယောက်ပါစက်တယောက်ခွန်ပြီးငပိရေလေးနဲ့လွေးချင်တာပေါ့ဒါပေမဲ့ကျွန်တော်မပြောသင့်ဘူးကိုသိနိုင်ကျွန်တော်စိတ်မချမ်းသာသင့်ဘူးကျွန်တော်တို့ကလူကြီးဗျဒုက္ခမှန်သမျှခါစီခံနိုင်ရမယ်နှုတ်ငယ်ငယ်ရွယ်တဲ့လူမမယ်ကိုကိုဆင့်တင့်တောင်တင့်တယ်ကြွယ်ကြွယ်ဝဝဖြစ်
အပျော်နဲ့တင်းစေချင်တာကိုကျေးဇူးတင်ပါတယ်ခမားလို့ပြောရုံကလွဲလို့ဒီမအိုးဆိုတဲ့ကောင်ကဘာလုံနိုင်ပါတယ်လဲကိုသိမ့်နိုင်ရဲ့ကျွန်တော်ဘာအများကိုလုံနိုင်ပါတယ်လဲမင်းစားငါမိုးတယ်မို့မမိုးတောင်းပါမှာလေဗျာကျွန်တော်စကားကြောရှိတာကိုမိုးလောက်တဲ့အထိတီးခံနားထောင်တော့ကျွန်တော်မှာလေရင်ထဲမှာအောင့်အီမျိုးတိတ်ထားတာကိုခုလို့ကိုသိမ့်နိုင်နဲ့တွေးမှအတွင်းသည့်အစင်းသည့်ဆိုတော့ရင်ထဲမှာဟင်းမြင့်ဖြစ်တဲ့အထိနှလုံးသားတွန်ရင်ပေါက်ချပြီးပြောပြလိုက်ရလို့ရင်ထဲမှာပေါ့သွားပြီလေအလွန်ဟောင်းနေမရှိတော့ဘူးဗျဒါပေမဲ့ကိုသိမ့်နိုင်ရေနေ့တူကဖြစ်ဖြစ်နေတဲ့အလွန်သက်တည်းကစက်ကမချဘဲဝင်ရောက်ခိုးအောင်လာမှာပါဗျာနေစမ်းပါဦးမြညိုတို့တားမိဟိုပို့လာတော့ဟုတ်ပါပြီမင်းကဒီမှာငါနဲ့ဘာဖြစ်လို့လာမနေနိုင်ရတာလဲကွာကျွန်တော်ဒီမှာနေမြညိုလာရှာရင်တွေ့မှာပေါ့ဗျာမြညိုကမင်းကိုလာရှာလိုက်မယ်လို့မင်းမျှော်နှင့်ကျွန်တော်တောင်သူ့မျက်နှာလေးတွေ့ကျင်မြင်နေသေးတာအော်ဟိုမျက်နှာလေးကကြည့်ရင်ရှုရှင်စရာလေးကွာမင်းကြည့်နေတာဆန်းမလားဟင်းမင်းမျက်နှာကဖောတွတ်တွတ်နေမြညိုတို့သားမိပေါ့မြတ်တာတွေဘုံဘောလောမို့ဖောတွတ်နေတာပါဗျာကြည့်လေလို့ပါဆရာရဲ့တော်ကြမြတ်တာတွေမဆံမဲ့မျက်နှာကြီးပါပေါက်ထွက်လာမှဖြစ်ကွာပေါက်ထွက်ခါမှာပေါက်ထွက်ရောဗျာသူတို့သားမိပေါ့မြတ်တာကတော့ပွားတဲ့ပွားနေမှာပဲကိုသိနိုင်မင်းဒီမှာမနေတာကသူတို့နဲ့မတွေ့ချင်တာပေါ့အဓိကကတော့မြညိုမြညိုကျွန်တော်ကိုလမ်းစဖျားမှာကိုကိုဆင့်အတွက်ဟိုမှာစိတ်ချရမှာမလားခုမင်းဘယ်မှာနေလဲအတီတကြမနေဘူးလေကျွန်တော်ပြောပါဝလားညညို့ကိုခြေရဖြတ်ဝမယ်လေဒါကြောင့်ကြုံတယ်လို့ဟိုရွှေ့ဒီရွှေ့အိတ်နေရတာကျွန်တော်စိုက်ကားနေတော့အတီကျွမ်းဖြစ်ခဲ့တယ်ဆက်သုံးလမ်းလေးဘိမောင်းနဲ့ကိုစိန်ဝင်းတို့ကိုတောင်းလက်ဖက်ချောက်ပုံနေကြမှာအိတ်တဲ့အခါအိတ်ကန်တော်လေးရပကြီးကြော်ကြော်ဝင်းရဲ့ပကြီးကန်းတမန်တလဲမှာရေမြင်းကိုရေစစ်နဲ့အုပ်ထားတယ်လို့ကျွန်တော်ကိုလုံးကြီးနဲ့ခြေနှောင်ပိစီမြောက်တောင်းနဲ့အိတ်တဲ့အခါအိတ်ရအဲအိတ်လို့နေလို့ကောင်းတယ်ရွှေမင်းကတေးတဲ့နှွမ်းကကိုကျော်လင်းအိမ်ကြတော့သူ့အမျိုးမင်းကလေးတွေနေကရောက်ပြီးရက်ရှည်တင်နှန်းတက်ဖို့လာတာဆိုတော့ဒဇင်းယောက်ျားတယောက်ဖြစ်တဲ့ကျွန်တော်ဖို့မသင့်တော်ဘူးမလားတီတော့လည်းဘုံပြောက်ရပြန်တာပေါ့ဗျာတဲ့အလုတ်ကရောအလုတ်လည်းမြညိုတွေ့မှာဆိုလို့အတီတကြမလုတ်ရဲသေးဘူးသူများပေးစာကန်းစာပဲစားနေသေးတယ်သူတို့သားမိရွှေဘုံပေါ်မှာမြဲဖို့သာအရေးကြီးတာပါကိုသိမ့်နိုင်ရရွှေဘုံဘွားကကြတဲ့မြင့်ရကအပူရန်ပူပြင်းနေမှတ်ပါကိုကိုမြင့်ဘာကြောင့်များကြောင့်လွှဲချရစရာဆိုလို့သူ့ဘွားမှာအဓိကကြတဲ့စားဝင်နေရေးကလည်းအဆင်မပြေတာမရှိဘူးစိတ်ပဲကိုကိုမြင့်စိတ်မမကိုစိတ်ဆင်းရောက်တော့မလုပ်ပါနဲ့ကိုကိုမြင့်ရဲ့ဟာမမကလည်းကိုကိုမြင့်ကဘာလို့လို့လဲကလေးတွေ့လဲစိတ်ဆင်းရတယ်ဆိုလို့ကလေးကိုအိမ်ပေါ်ရောက်အောင်တင်းခဲ့ပြီးပြီကဲဘာလို့သေးလဲမမရဲ့ခုမမဟာကကိုကိုဘာစိတ်ဆင်းရတာဖြစ်နေပြန်လဲကိုကိုစင်ကဒီအိမ်ပေါ်တင်းလာတာမမစိတ်ချမ်းသာဖို့အကြောင်းတစ်ခုတည်းကြောင့်ခေါ်တင်းလာတာပါလို့ကိုကိုမြင့်တို့သားမိကြည်ရဲလားမမနော်မမေကိုပါဒီပြဿနာနဲ့ဆွဲထက်လာတာတော့မကောင်းဘူးထင်တယ်ဒီဇလမ်းမှာကိုကိုမြင့်အမေကဒရိုက်တာပါကိုကိုမြင့်အဓိကတရားခံကတော့ကိုကိုမြင့်အမေပဲမမလုံလိုက်မယ်နော်ကြိတ်ခိုင်းတာကနှုတ်လွန်းနေပြီဒါဖြင့်တက်ဆာပြူရဲလားတော်တော့မမတော့မမကိုကိုမူးမိလိုက်မယ်ဘယ်တော့ငါရောချစ်လို့လေကိုကိုရဲ့
妈妈阿奶这个年纪，事情差哪里了？太阿爸对你哪来？妈妈，大姑姑都大米我烧干了啦，嘿。没记，是不是？这阿江变哪里？哎，江变来的，千万多个啥瓜？就把咱们秀呢，如今是阿表呢，多多多。反正看来我转来转来姑姑给，既然你们没拆门，说话我们拆鸟，拆鸟。爷爷在哪里啊？有吗？你到钱哦！叫我爷爷，你这都哪么来的？好歹地方嘛，来的，来的，叫我爷爷。哎，娘牛，我本来可留爷爷来的，我留，那个高兴，我留住了，我留住了。大哥，我们大哥，我们妹妹，高明大的，高明。你妈姑姑面，哎，别买了，可累我。第六么，十三来么姑姑面，得给了姑姑生呀，姑姑面也大吧。妈妈也大皮的呢，姑姑也大皮了啦不？姑姑也大皮了，妈妈也大皮了吧？姑姑也。发焦了，妈妈。哦，姑姑生呀，姑姑也大皮了，妈妈也大皮了吧？大皮妹，姑姑也没呀皮的，没牛哈。妈妈也没呀，没皮那么孬。姑爷二叔的留也没呀，没爹妈讲嘛，姑姑也。娘牛妈妈姑把毛大的，可从来路边没来么子有。你搞嘛？我这看了地路小些些路路，别人家被苦逼外边逼呀逼逼，他我慢慢修。但哪路挨我靠点他了？挨没呢？你搞嘛呢？妈妈，爸妈要我怎么路？哥呢？现在你来住哪来么？妈妈。哦，哥哥面啊，妈那表来都不，多大皮大大哥。弟弟们说的对呀，这咋的？帮忙我老婆呢，帮手的。我的工艺好手艺，这咋别洗了？妹妹呀，养养了，我说的妹妹有了，我好累呀。嗯，那家母阿大舅妹妹表表你了不？你陪陪说的对啊，高奶流么好把不了。这个啊，阿爸屋里过年我干嘛高哪贵？那家阿爸屋里过年我陪路慢。陪路靠路，我打我妹妹表不了么啦，大姐。妹妹呀，少一点呀，屋里姑爷我来，你们呀认得个。屋里姑爷我啊，这大妹妹听话哦。好的。姑娘嘛，屋里姑爷我来，妹妹呀，你们呀走了，你就别跟我讲话了。妹妹受着呢，这大妈嘞，妹妹你要别跟我讲。妹妹一直对我打耶。给给，我妈妈那个大爷，对对，妹妹来了，你要差不多那么里面也么多少吧？喏，给你有的都来，给我大我妹呀，我妹，这个皮皮呢，屋里过瘾哦呢，我大不是我不吃东西，妹妹留呗不？妹妹留呗，给妹妹个不留了，表姐嘛，哦大爷，妹妹我也过瘾哦耶，过瘾哦耶呢，姑姑咩耶，姑姑咩路，他看嘛么我不会，嗯。大嫂妹妹啊，屋里姑爷二姑不吃肉么啦？他咋嘞？屋里姑爷二姑不吃啥不？王大来着大爷，王大来着，大妈妹妹大过，妹妹都大米，屋里姑爷二呢，多你们来，谁买狗嘛哩贵？妹妹屋里姑爷二呢，年纪还么啦？阿妈，我好哑巴乌着，没必要按路吧过。啊，妹妹另外，下班了都要家姑爷二姐呢，都年纪呢。先把它给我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 给雷鸣的妈的要搞都看哪里路都住在我们忙别的路也别人是要过生我没吃的路我们不会被妈给报上的路也是被我爹的人啊当多年没说我当年搞过我们忙别的路也说了我也对妈我也来接你那片的一边就那阿姨我对那些来个吧就那累啥了我不用那阿姨路来说了我对那样样样的路边都叫跑在家来慢的路来
ကိုသိနိုင်ရဲ့ခမရတို့လူလူမျိုးကြီးဆိုတာကကိုယူဖို့မိမသာဖင်ရွေးကောင်းရွေးရွေးဟင်းနေတယ်။သူများကိစ္စဆိုကျက်နဲ့မန္တလေးတောင်ဖောက်ချင်တဲ့အစားမျိုး။မှန်တဲ့အတိုင်းပြောရရင်ကျွန်တော်လည်းကျွန်တော်ဇေယျကြီးလုပ်ခဲ့ရတယ်ညညို့။မျိုးမလောက်ချစ်တာဆိုတော့တညဝေးတာကရက်ပေါင်း900ဆွေးတဲ့ဂိန်းနီးဂိန်းနီးကနှုံးနဲ့တွက်ကြည့်။ကျွန်တော်မျက်ရည်နဲ့ကျွန်တော်နှက်ပြီးသေရမယ်အဖြစ်ဗျ။ဘာပဲဖြစ်ဖြစ်ကျွန်တော်သားလေးအဲသားဆိုတာကလည်းညညို့ကိုရမှာရေးရတာယူအဲ့ဒီကိုကိုဆင်လေးရှေ့ရေးအတွက်ဆွေးလိုက်အောင်ကိုသိနိုင်ရေးလေးစားစွာဖြင့်ငါအော်အော်ကိုရင်ဩရေအဲ့ဒါသာကြည့်တော့ညညို့ငါတော့တစ်ခါတစ်ခါဒီကောင်းကိုသနားလွန်ပြီးဆွဲတော်ထိုးရင်လေဟာသူ့စီရနာတွေကသူ့ကိုနှင်းတယ်လို့ဖြစ်နေတယ်ကိုသိနိုင်ခုဆိုသားကိုကိုဆင်ကလည်းသူထင်းတယ်လို့ဟိုမှာမပြောတော့ဘူးသူဦးလေးကိုရင်ဩကိုမင်းမင်းနေတယ်ဒါကြောင့်ညညို့သူ့ကိုတွေ့ချင်တာသူညညို့ကိုတော့ချေရမဖြောက်သင့်ပါဘူးတကယ်တော့ညညို့ဟာသူလွတ်လို့အဲ့ဒီအိမ်ကြီးပေါ်ရောက်ရတာပါကိုသိနိုင်ရဲ့ခုညညို့တို့သားမိအဲ့ဒီအိမ်ပေါ်မှာစိတ်ဆင်းရဲနေကြပြီကိုသိနိုင်ဒါသူ့တောင်မဟုတ်ဘူးလားလို့မင်းတို့အဖြစ်ကလည်းစိတ်မသက်သာစရာကြီးပဲသူဘယ်လိုပဲချေရဖြောက်ဖြောက်ပေါ်ဟဲ့သူ့စားထဲမှာသူ့အလုပ်သုံးနေရအောင်ပါသားပဲကဲအဲ့ဒီကိုလိုက်ကြတာပေါ့ဟဲ့ဟုတ်လားခုမှတော့ဒါပဲလောက်ရမှာပေါ့ကိုသိန်းနိုင်ရင်ညညို့ကိုအဲ့ဒီအိမ်လွတ်တုံးကလည်းမလိမ့်တပတ်နဲ့တော့ကိုကိုမြင့်စီကပဲငွေတစ်သောင်းကိုသူ့ယူတယ်လို့လို့ဘာလို့လို့နဲ့ပြီးတော့ဒီငွေကိုသားကတစ်ချင်ကျမကိုပေးခိုင်းနေလူရမယ်ရသုံးဖို့တဲ့လူချမ်းသာတွေကမယုံရဘူးတဲ့လေခုလူချမ်းသာတွေကသူပြောတယ်လို့မယုံရတော့ဘူးကိုသိန်းနိုင်ဒါပေမဲ့ဒီငွေတစ်သောင်းကမကာဝယ်နိုင်ပါဘူးရှင်တကယ်ကာဝယ်နိုင်တာကကိုရင်အော်ရဲ့မေတ္တာစေတနာတတိုင်းခုတော့ကိုသိနိုင်ရဲ့ညညို့အဖြစ်ကစုံနေတာနဲ့ရှာပုံဖွင့်ပြီးလင်ပြောက်ကိုရှာရတော့မှာပေါ့တော်စုံနေတာနဲ့ရှေကုန်းတွေးမှာလားထုံသိနေကြယ်ခနိုင်ဟင်းမနွေဆိုင်မေညကလျာကိုခင်ကိုလျှောက်ပါလို့林妙下月呀可是他那家的月夜长月你对月没嘎嘎你来的梦的呀青色带那妈那夜一没呀带呀啥面呀လိုလဲညညညီစုံနာမြန်ရှာပုံဖွင့်ပြီးလင်ပြောက်ရှာတာတွေ့ပြီလားကိုရင်အော်အလုတ်သုံးနေရကလည်းသူ့ငှားမောင်းတဲ့လေးဘင်းကိုလည်းအရင်ဒရိုက်ဘာကခါနာပြောက်လို့သူ့ကားသူ့ပြန်မောင်းနေပြီအောင်ပွဲသဘင်ဆိုတာကလည်းအလုံးမှာကပြီးလို့ရွှေ့သွားပြီတဲ့ဇပယ်ဦးတေးတံတွင်ရောက်တော့လေသွေးမိသားစီးရီးတွေများနေလို့ထုတ်ဖို့ပဲလုပ်နေတယ်တဲ့အတန်သွေးမှုအစီအစဉ်မရှိသေးဘူးတဲ့အန်တီမြင့်နေစမ်းပါဦးကြီးကကြီးလင်အော်တွေ့ချင်ရတာဘာကိစ္စလဲမြညူတို့တားမီသူနဲ့လိုက်နေဖို့ကြီးသားလေးကိုဟိုခင်မမကြီးကသေလောက်အောင်ချစ်နေမှန်းသိလို့အကြက်ကြိုင်တာလားဟင်ခင်မမကြီးရဲ့ပြော့ခွက်ကိုနှက်ချင်တာပေါ့အပိတ်ကိုဖဲ့တာလားဟုတ်လားလူတိုင်းကိုကိုလိုကြီးမမှတ်ပါနဲ့အန်တီမြင့်ညက်တလူမျိုးမြညူမယုံပါဘူးအောင်မေလူဘာဝါလားဟင်ငါမိကိုညီတို့ဆယ်မိုင်ကုန်းတဲဆုံးမှာစင်စင်ရဲရဲမွတ်မွတ်တေးတေးအနေမခံနိုင်ပါဘူးတော့ဒီမှာမြညို့ညီသိထားဖို့ညီနားလဲထားဖို့ကကိုကိုဆင်းရငါညီအေးငါညီ
အန်တီမြင့်တိထားဖို့နားလဲထားဖို့ကိုကိုစစ်ဟာမြညူသားရှင်မြညူသားငါတေးလက်မပါနဲ့တော့အန်တီမြင့်ဒီမြညူဟာဟိုတုန်းကမြညူလို့ခမင်းစားကြုံငန်းကျေးဇူးစားမဟုတ်တော့ဘူးအန်တီမြင့်လက်ပါတယ်လို့မြညူလည်းလက်ပါတာပဲအန်တီမြင့်ရိုက်တက်တယ်လို့မြညူလည်းရိုက်တက်တာပဲမြညူဟာစင်းရဲတာကလွဲလို့အန်တီမြင့်တဲ့အစစအရာရာပါတဲ့ကောင်မပါငါပြောတယ်အန်တီမြင့်တို့စီးပွားရေးကြားကွက်မှာကျမသားကိုကိုစင်ကိုအရှိမခံနိုင်တော့ဘူးကျမသားကိုကိုစင်သိချမ်းသာပျော်ရွှင်မှုကိုဦးစားပေးရွေးချယ်ရမှာပဲရှင်ကိလေညီကချီယာချင်းတူတော့အခံပြီပေါ့လေကိုကိုစင်အချင်းကြီးကိုကြည့်ကြသေးတာပေါ့ကြည့်ကြသေးတာပေါ့啊爸爸那都好像哪边不知道我可怕没没没事吧叫吧你我爸爸别路别路屋里那个要来了嘞爸爸在你家关注了对我的要表演嗯谁跟我姑姑说呢连个啥你了如今的要个接近你来的哎呀没有变没说你没屋里啊哭变没弄你了来变没把爸爸耶屋里吃的爸爸哦တတဖေဖေကိုကိုမြင့်စီကိုပြန်ပေးလိုက်ရတာပဲဟာတတလူဆီယာမကပြောတော့ပြန်ပေးဆိုတာငွေတောင်းတာတဲ့อืมဦးလေးကတတကိုပြန်ပေးတော့မမေကိုတော့ငွေတတနဲ့ပေးဆိုင်လေးရပဲသွားစမ်းမှာဦးလေးပြန်ပေးမဟုတ်ပါဘူးတတဟိုတတအဲ့ဒီအိမ်ကြီးမှာနေရတာပြောလာရောက်စားလုံးကတော့ပြောတယ်ဦးလေးကခုတော့မပြောတော့ဘူးဩဖေဖေကိုကိုမြင့်ကလည်းတတဘာမှမလုပ်ပဲနဲ့ငောက်တယ်ပြီးတော့ဟိုဟိုတကတော့တုံးလဲလှုပ်လိုက်တယ်ငါတောက်တုံးလှုပ်တယ်ဟုတ်တယ်ဦးလေးကဦးလေးသာရှိဖေဖေကိုကိုမြစ်ကိုဦးလေးဖိုက်มาပဲဖိုက်ရင်တော့ဦးလေးကဝတ်တုတ်ကြီးဖေဖေကပင်ပင်လေးဦးလေးနိုင်มาပဲဟိုတတမေမေကတော့ဘာပြောသေးလဲမေမေကပြောတယ်ဖေဖေကိုကိုမြစ်ကကောင်းတယ်လို့မဟုတ်ဘူးတဲ့ပြီးတော့ဖွားကြီးကလည်းမကောင်းဘူးတဲ့သူတို့စီကိုတိတ်မသွားနဲ့တဲ့ဒါဖြင့်ကောင်းတဲ့လူဘသူများရှိသေးလို့လဲတတရဲ့ခမေကပြောတယ်ဦးလေးကူရင်ဟောကောင်းလေတဲ့ဦးလေးကိုဖေဖေတော်ရမယ်တဲ့မိမိကလည်းဦးလေးနဲ့ပဲလင်မယားတော်မယ်တဲ့ပြီးတော့ဆယ်မိုင်ကုန်းကိုတတားလူတားမိပြန်မယ်တဲ့ဆယ်မိုင်ကုန်းမှာဦးလေးတို့နဲ့အတူနေငါသားလေးဆင်းရဲမှာပေါ့ကွာတိုက်နယ်လည်းမနေရဘူးကားလည်းမစီးရဘူးရေခဲတက်တာလည်းရေကိုလည်းမတောက်ရဘူးโซฟาเนี่ยแล้วไม่ถ่ายหูตาเนี่ยพี่รองาตาเลอซ้ากองๆเนี่ยซ้ามาไม่รู้ไอ้นี่ไต่จี้บ่มาเว้ยนี่ล่ะตาเนี่ยเนาะงาตาเลอ่ะเล่มมาบาเลยกว่าอูเลอ่ะตะตาโกสมัยกูมาไม่ท้าจริงหรอกล่ะตะตาเนี่ยเมเมโกอูเลอ่ะเมเมเปียวฮู้เดลูอะเผ่หลุดเดอะหล่มนิ้วหลุดพี่นี่เสียยายพี่รอมิเสียยายพี่รอซ้าเสียยายရှာမသေးကျင်တော့ဘူးလားဦးလေးကိုရင်အောင်အသားနဲ့မမေကဦးလေးကိုရင်အောင်ကိုချစ်တယ်လို့ဦးလေးကိုရင်အောင်ကအသားနဲ့မမေကိုမချစ်တော့ဘူးလားတရားတော့ဆယ်မိုင်ကုန်းမှာမထားကျင်တော့ဘူးလားဟင်ဒါရယ်လောက်ကိုင်းလေအကျိုးကျင်တသားဦးလေးကိုရင်အောင်ကိုလည်းမချစ်ကျင်တော့ဘူးလားမချစ်နဲ့ကွာဟုတ်တယ်မင်းတို့သားမီးကိုငါချစ်လည်းမချစ်ဘူးလောက်ကင်လည်းမကြွေးနိုင်ဘူးနေစရာလည်းမပေးနိုင်ဘူးစားစရာလည်းမပေးနိုင်ဘူးဟိုငါစီကိုမင်းတို့သားမီးဘယ်တော့မှမလာနဲ့သွားရကွာသွားသွားဟာခလေးစိတ်နာအောင်ရုပ်ရှင်နေတယ်မှာအဲ့ဒါလို့နဲ့တကြတယ်ငါအဖြစ်ကတော့ဟန်ဆောင်လို့တောက်မနေရပါလားမအောရဲ့တိတ်ပါသားရဲ့တိတ်တိတ်တိတ်တော့သားอ๋อมุซาซินนี่มันกุมมาบ่ล่ะจ้องแจ่นแต่บีตาเนี่ยตั้วๆๆโหอูเล่น้องนี่มาลาแกมั้ยเนาะตาลีตั้วจ้องบีซินจิงลาบาลาอูเล่เนี่ยมิมิลาจูล่ะอืมดาซูอูเล่เนี่ยมิมิเนี่ยตี้อ่ะมาบ่อูเล่ตะตาตัดๆตาตัดๆตัดๆเมอเมเนี่ยตุ้ยอ่ะมาซูลูกอูเล่มุซาจิงเนี่ยลาดาบ่ตาเอ๋อืมชวยบงชวยล้างอ่ะ
လုံးငါမှလာမြညူရဲ့